ဆက်သုံးမျိုးကျွန်တော်တို့အထူး emphasize လုပ်ပြီးကျွန်တော်တို့ခွန်အားယူဖို့အတွက်ပြင်ဆင်ထားတယ်။ဆိုတော့ကျွန်တော်တို့ project plan ပြရတယ်ဆိုအားလုံးဒီကွာဖတ်ကြရအောင်။တရား39ခုမြောက်သောစာတမ်းပိုက်နဲ့23အိုးဖရာခင်ကျွန်တော်ကိုစစ်ကြောရေကျွန်တော်မျိုးလုံးကိုပြန်ပတ်တော်မူပါစုံစားရေစစ်အချင်းများကိုလည်းပြန်ပတ်တော်မူပါသို့တော်လည်းတို့ကျွန်တော်လိုက်ကြည့်မလိုက်ကြည့်ဘူးချီရှူရေပါဝါရမ်းတဲ့တို့တွေးဆောင်တော်မူပါသာတစ်ခေါက်ထရွေ့ကြည့်ရအောင်ကြဲကြဲလေးနည်းနည်းလေးတိုးသလားလို့ပါဘောလုံးတိုးသလိုလိုပဲရာဒီတို့အေးလို့လာမှပြောပါဘေးဆက်တတ်မယ်နည်းနည်းများနေတယ်နဲ့ထုံးပြန်ရတော့ဘောလုံးနဲ့တည်းရအောင်ဒင်းနဲ့တော့ဟိုးဘုရားခင်ကျွန်တော်ကိုစစ်ကြောရေကျွန်တော်ရဲ့တလုံးကိုပြတ်တော်မူပါစုံစမ်းရေးစိတ်ချင်ရလို့ရေးပြတ်တော်မူပါသို့တော်လည်းတို့ကျွန်တော်တို့ရဲ့ဒီကိုကြည့်ရှိရေးထားရတဲ့ခဲ့တို့ရေးဆောင်တော်မူပါကြောက်တိုင်းစီရင်ပြရှင်ကောင်းကြည့်ပေးပါစေကောင်းစင်နေတဲ့ကျွန်တော် search testC ဆိုတော့ကျွန်တော်ပေးထားတယ်အင်္ဂလိပ်လို search ကျွန်တော်ကိုစစ်ဆေးပါ test ကျွန်တော်ကိုစုံစမ်းပါ C ကျွန်တော်ကိုကျွန်တော်သွားသောလိုင်းကိုကြည့်ရှုပါဆိုရကောင်းစင်နဲ့ကျွန်တော်ခေါင်းအားယူမှဖြစ်တယ်ဆိုတော့ပြီးခဲ့တဲ့နှစ်ပတ်ကျွန်တော်နည်းနည်းလေးပြန်ပြီးတော့အာယုံထဲမြင်ကြည့်ရအောင်တော့ဒီနှစ်ရဲ့အသင်းတော်ရဲ့ team အနေနဲ့ရွေးချယ်တာကတော့ rebuild ပြန်ပြီးတော့ပြီးဆောက်ဖို့ဖြစ်တယ်အမပတ်မှာဆုံးနေတဲ့ကျွန်တော်ပြောတဲ့စင်ချင်တဲ့ကျွန်တော်ကသူရဲ့ rebuilding လဲဆိုတော့ Jacob ရဲ့ rebuilding ဖြစ်တယ်။ Jacob ဆိုတဲ့ပုဂ္ဂိုလ်က revision ပြန်ကြည့်မယ်နော်။ပုဂ္ဂိုလ်ကသူ့ရဲ့ credit တစ်ခုလုံးပြတ်သွားတော့သူဖြစ်တယ်။ Jacob ဆိုတဲ့နာမည်ကိုနိုင်က deceiver လူလိမ်ညာတော့သူသူ့နာမည်ကိုကြောလိုက်တိုင်းသူ့ credit ကပြတ်နေတော့သူဖြစ်တယ်။ဒါပေမဲ့အဲ့ဒီ credit ကိုသူဘယ်လို rebuild ဘယ်လိုပြန်တည်ဆောက်သွားတယ်လဲဆိုတဲ့အကြောင်းကျွန်တော်ပြောပြပြီ။အဲ့ဒီမှာအများကြီးချဲတာအဓိကခရပါလဲဆိုတော့သူ့ရဲ့အကိုအဲတော်နဲ့နှစ်ပန်းမလုံးရဖို့အရေးကိုသူဖျားရဲမှုစွာအချင်းယူပြီးနှစ်ပန်းလုံးနဲ့အတွက်သူ့ရဲ့ credit က rebuilding ပြန်ဖြစ်လာတယ်။သူ့အမည်နာမ Jacob ကနေပြီးတော့ Israel Israel ဖျားနဲ့လူနဲ့နှစ်ပန်းလုံးရအောင်နိုင်တော်သူဆိုတဲ့ identity အတွက်ကိုသူ rebuild လုပ်လာတယ်ဒုတိယအချက်ကျွန်တော်တို့ပြောဖြစ်တယ်ပြီးခဲ့တဲ့အပတ်ကျွန်တော်ပြောတဲ့အကြောင်းအရာဖြစ်ပါတယ်ကျွန်တော်ထင်တယ်တော်တော်များများအမိအုံးမဲ့ထင်တယ်46ခုမြောက်သောဆန္ဒအခြေပြုပြီးတော့ကျွန်တော်တို့အာရုံပြုကြတယ် Be still and know that I am God တော်ဝုံးဝုံးကြီးတဲ့သမုတ်တရားအတန်လို့ရှိနေတယ်ထိုနည်းသူစွာပဲမန်ငန်ရေးလူမျိုးရေးဆိုရင်ဆရာလေးကျွန်တော်ရက်နေနဲ့မြေကြီးပင်နဲ့တုံ့လုပ်တဲ့အချင်းရှိကောင်းရှိနေတယ်။တိုးတော်လေးဖရာကပြောတယ် Be still and know that I am God ။ငါ့ကိုဖရာအမိနဲ့ထားပါ။ငါလုပ်ပေးမယ်ငါကြီးစစ်စင်ပေးမယ်။ In church အနေနဲ့ကငါ့ကိုထားပါ။ဒါဆိုရင်ပဝဲချင်မှာဆူညံနေတော့အရာဟုံဟုံထားနေတော့အရာဆိုရင်ဆရာအကြောင်းအရာတွေနိုင်ပင်တဲ့နိုင်နေတဲ့အချက်ကိုညာရှိတယ်လို့ပြောတာဖြစ်တယ်။ဒီနေ့အဲ့ဒီတတိယနေနဲ့ rebuilding အကြောင်းကျွန်တော်ပြောမယ်။ဘတိရဲ့အတ္တအဖြစ်နဲ့ဆိုတော့ Jacob ပြီးသွားပြီးစာလံ46လက်ပြောပြီးသွားတဲ့အခါမှာ136 139ကိုချေပြီးတော့ David ရဲ့အတ္တအဖြစ်ကျွန်တော် rebuilding ဒါဝိမင်းကြီးကသူ့တတကိုဘလို့ပြန်ပြီးတည်ဆောက်သွားတယ်ဆိုတော့ကျွန်တော်တို့စနေနေ့လေးချေပြီးတော့စင်ချင်ကြမှာဖြစ်တယ်။ဣတိလာရဲ့ပထမအဆုံးဘယင်ကဘယ်သူလဲမမိကြတာရှောလူဖြစ်တယ်နော်ဆိုတော့ရှောလူမင်းရှောလူပြည်ရဲ့နောက်တက်လာတာကဒါဝိဒ်နဲ့ဖြစ်တယ်အဲ့ဒီနှစ်ဦးလုံးရဲ့တူညီချက်ရှိတယ်မတူညီကွဲပြားချက်ရှိတယ်တဦးကရှောလူလည်းလဲကြခဲ့တော့သူဖြစ်တယ်ဒါပေမဲ့သူ့မှာပြန်ပြီးတည်ဆောက်နိုင်ရတော့ခွင့်မရှိခဲ့ဘူးဒါဝိဒ်နဲ့လေးချတော့သူဖြစ်နေတယ်ဒါပေမဲ့သူကပြန်ပြီးတည်ဆောက်နိုင်ရတော့ခွင့်ရရှိတယ်။အဲ့တော့အဲ့ဒီအကြောင်းအရာကိုလည်းဆင်ခြင်ကြတယ်။ဆိုတော့နှစ်ဦးလုံးကဖျားရှင်ကိုနှက်ရွေးချယ်တဲ့ဘယင်နှစ်ပါးဖြစ်တယ်။အဲ့ဒီအခက်ခါတော့ကမဟောင်းမာတော့ကဘယင်လုံးမဲ့သူကိုအဆိုးမဲ့သူကိုလူကရွေးနေဆိုမှရှိဘူး။အထက်ကနေပဲ
ဖယားနေရွှေ့ချက်ပေးတာဖြစ်တယ်အဲ့တော့နောက်တစ်မျိုးပြောမယ်ဆိုဖယားစိတ်ကြံဖယားစိတ်ကြံလူများကြီးထဲမှာလူဖယားပြည့်ရဲ့လက်ရေးစင်ရေးချက်ထားသောပုဂ္ဂိုလ်တော်ကိုဖြစ်တယ်တစ်ချိန်ထဲမှာပဲဒီပုဂ္ဂိုလ်နှစ်ဦးလုံးဖယားစိတ်တော်နဲ့တွေ့တဲ့လူနှစ်ဦးလုံးကလည်းမထင်မှတ်ဘဲနဲ့လဲကြတော့ခဲ့အတ္တကဂျူလဲသွားခဲ့အဲ့လိုပဲနှစ်ဦးလုံးကတော့ကျူလဲသွားတာကိုဟန်ဆောင်ပြီးတော့ဘာမှမဖြစ်သလိုမိကောက်လှုပ်ဖို့မြန်မာလိုဆိုလင်္ကာချောအောင်သူတို့ကြိုးစားပြီးတော့လှုပ်ကြပြောကြခြေပါကြတဲ့အကြောင်းပြချက်တွေပေးကြတယ်ဥပမာဆိုပါဆိုတော့တို့ရှောလူရဲ့အကြောင်းနည်းနည်းလေးချိန်မယ်ပြန်တော်ရဲ့အကြောင်းနည်းနည်းလေးချိန်မယ်ရှောလူဆိုရင်ကျွန်တော်တို့ဓမ္မရာဆိုပထမစာဆောင်အခန်းကြီး30ကြီးရဲ့ဆိုရင်ဖယားကသူ့ကိုရေးကောက်တဲ့အကြောင်းပြရတယ်ခန်းကြီး30မှာဒါမဲ့ now တတိယအခန်းကြီး73 73ရောက်တဲ့အခါမှာသူလဲကြသွားတဲ့အကြောင်းဖယားရဲ့ရှေ့ကနေမျက်နှာပါမရတော့တဲ့အကြောင်းကျွန်တော်တွေ့ရတယ်။ဘာအကြောင်းဖြစ်ဖြစ်တလဲဆိုတော့ဘာသာရေးအခြေပြုပြီးတော့ဖြစ်တယ်။အခြေအနေကတော့သူတို့စစ်တိုက်ဖို့ပြင်တယ်။ရှာမွေလာနဲ့လည်းချိန်ထားတယ်။အဲ့ဒီချိန်ထားတဲ့နေရာကိုရှာမွေလာ prophet ကရောက်မလာဘူး။ခုနှစ်ရက်လုံးလုံးစမဆောင်နိုင်တော့တဲ့အခါမှာသူကိုယ်တိုင်ပဲဥဆောင်ပြီးတော့ရစ်ပူသောချင်းကိုလုံလိုက်တယ်။သူလုံပြီးပြီးချင်းမကြောက်ရှံွေလာကရောက်ပါလေတော့အဲမှာရှံွေလာကြီးကျယ်တော့ကန်သူဘယ်လိုပြောလဲဆိုတော့ရှံွေလာသာလားတဲ့ဓမ္မရာဆိုဓမ္မဆာဆောင်ခန်းကြီးဆက်တော့ပိုက်နေဆက်တော့မှာကျွန်တော်ဖတ်ပြမယ်။ရှံွေလာကလည်းတင်းဒီမှားပြီ။တင်းဘုရားသခင်ခြောက်ရောက်ဘုရားထားတော်မူတော့ကြည့်ရဲ့တရားကမဆောင်ပါတကားဆောင်မိနေထားတော့ဘုရားရှင်ဤတိလမြို့၌အင်းဤအာနာကိုယခုမှစရဲ့အစံနဲ့တည်စီတော်မူ၏ယခုမူကားသင်ဤအာနာမတည်ရထာဝရဘုရားရှင်စိတ်နှလုံးတော်နဲ့ညီညွတ်တော်သူကိုရှာတော်မူ၏ထိုသူသည်လူမျိုးတော်အပေါ်မှာမင်းချစ်စေခြင်းကထာဝရဘုရားမိန့်တော်မူ၏အကြောင်းမူကားသင်သည်ထာဝရဘုရားမှာထားကြည်တော်မူသည့်တိုင်းမခြင်းလို့ပြောပါဘုရားရှိကတည်းကသူလဲကြသွားတယ်။သူမဆောင်နိုင်တဲ့အတွက်ဖြစ်တယ်။ပရောဖက်ကမဆောင်နိုင်တဲ့သူဘာသာသူရစ်ပူဇော်ခြင်းကိုဘာသာတရားရေးထုံးစံကိုဖွားသူလုံလိုက်တဲ့အခါမှာဘုရားအတွက်မှာအမျက်ချက်။ဒါကပါတယ်။နောက်တစ်ချက်ကဘာမှတွေ့ရလဲဆိုတော့ morality အချက်ပိုင်းဆိုင်မှာလည်းသူလဲကြခဲ့။ဘယ်မှာတွေ့ရလဲဆိုတော့ကျွန်တော်တို့ဓမ္မရာဇဝရမဆောင်တဲ့ခန်းကြီးစင်မှာဒီကြောင့်ကျွန်တော်ခဏကြားပြီးတာဖြစ်ပါတယ်။အမလေးကလူမျိုးစုနဲ့စစ်တိုက်ဖို့ပြင်တယ်။ပရောဖက်ကမေးတယ်လူလုံးနဲ့တိုက်ပါနိုင်ပါလိမ့်မယ်။အဲ့တော့ဒါမဲ့မှာထားလိုက်တယ်။ဒီလူစုကဣတိလာတွေအခုသူပြင်ထွက်လာတော့ကမကူညီတော့သူများဖြစ်တယ်။နှိမ့်ဆက်တော့သူများဖြစ်တဲ့အတွက်ဒီလူစုကိုအပြည့်ချေမောပါဘယ်သူမှမချမ်းသာတဲ့တိရစ္ဆာန်မအစအကုန်လုံးကိုအပြည့်ရှင်းပါလို့ပြောတယ်။ဒါပေမဲ့ရှောလူကထိုကဲ့သို့မလုပ်ခဲ့ဘူး။ကျွန်တော်ချင်းချုံလေးပဲပြောကြတယ်မလုခဲ့တဲ့အတွက်အဲ့ဒီမှာလဲဘုရားကငါလူချင်တာကရစ်ပူဇော်ခြင်းမဟုတ်ဘူးနားထောင်ခြင်းကိုပဲလူချင်တာငါပြောတဲ့အတိုင်းလုပ်တော်ကိုငါလူချင်တာဖြစ်တယ်အဲ့ဒီကနေစပြီးတော့သူ့ရဲ့ထိုင်ခုံကရွှေ့သွားတယ်ခုနကကျွန်တော်တို့ပထမအချက်မှာကတည်းကဘုရားကသူ့စိတ်နဲ့တွေ့တဲ့လူကိုရှာနေပြီလို့ပြောတယ်အဲ့ဒီမှာနောက်တစ်ချက်နောက်တစ်ခေါက်မှာရှောလူကဖြစ်ပြန်တဲ့အခါသူထိုင်ကောင်းမှမမြဲတော့ဘူး။ဒါဆိုဒါဝိကြည့်ရအောင်။ဒါဝိလည်းဒါဝိကထိုနည်း၎င်းလည်းဖြစ်တယ်။သူ့မှာလည်းလဲချက်ဆရာကျွန်တော်ဒီနေရာအချက်နဲ့ချက်တုံးပြောကြမယ်။ပရမတ်တစ်ချက်ကဘာလဲဆိုတော့အချက်ပိုင်းဆိုင်ရာမှာဖြစ်တယ်။ဓမ္မရာဆိုဒုတိယစာဆောင်ခန်းကြီး7ပိုင်းနဲ့တက်ကနေ73ချိန်မှဆိုရင်ကျွန်တော်အလုံးပြည်ပြည်သားဖြစ်တယ်။ဘယ်သရှိပါ့ဒီမာယုံသွားခဲ့တယ်။ဖယားရှိနိုင်မာယုံသွားခဲ့တယ်။ဒါက morality နောက်တစ်ချက်ကဘယ်မှာလဲဆိုတော့နိုင်ငံကြီး political ရဲ့ရလဲသူမာသွားခဲ့တယ်။အပိုက်ခန်းကြီးနဲ့ဆက်လေးပိုက်နဲ့တစ်ကနေဆက်ခွန်ချင်းနဲ့ဆိုရင်ဖိလစ်ပီးလူတွေကိုသူအနိုင်တိုက်နိုင်တယ်။တိုက်နိုင်ပြီးတဲ့နောက်မှာသူ့စိတ်ထဲမှာတဲ့စာရမာရကအလုပ်လုပ်လာတဲ့အခါမှာသူရဲ့လက်အောက်မှာရှေ့ကိုချုပ်ပြီးကိုအရာရှိတော့မိတ်ပေးတယ်။ဘာလို့ခိုင်းလဲဆိုတော့တက္ကောင်စရင်တောက်ခိုင်းတယ်။အဲ့တော့ဘုရားလုံးဝမကြိုက်ဘူး။အ
အကြောင်းချက်ကဘာလို့လဲဆိုတော့သူရဲ့စိတ်အင်အားနောက်မှလူသူနဲ့အင်အားဘယ်လောက်ရှိလဲဆိုတော့သူရှာဖွေခြင်းဖြစ်တယ်။ဘုရားကိုကူးစားဖို့အတွက်သူ့မှာရှိတဲ့လက်ယုံကြီးသူ့မှာရှိတဲ့စိတ်အင်အားနိုင်ငံရေးအင်အားကိုသူအားကိုးချင်လာတဲ့သူဘုရားကဘာမှချက်။အဲ့ဒီနှစ်ချက်မှသူဘုရားရှိမှမျက်နှာပြတ်သွားတယ်။ဒါပေမဲ့ fasting ဓမ္မယံတတိယခန်းကြီး၅ပိုက်နဲ့၅ကျော်ဖတ်တဲ့အခါတခြားဘယ်ရှင်တွေနဲ့ရှင်လို့ရှိရင်တဲ့ဒါဝိမင်းကြီးကတတော်လေးကိုကောင်းတဲ့ဘုရင်ဖြစ်တဲ့အကြောင်းပြောမှတ်တမ်းတင်ထားတယ်ဆိုတော့ကျွန်တော်တွေ့ရတယ်။ဒါဆိုရင်သူဘယ်ရှင်ကဘုလုံးမှာရှောလူကလည်းအဖြစ်လုပ်ခဲ့တာပဲဒါဝိရဲ့အဖြစ်လုပ်ခဲ့တာပဲဒါပေမဲ့ရှောလူအနေနဲ့ rebuild လုပ်ခွင့်မရဘဲနဲ့ဒါဝိကဘာဖြစ် rebuilding သူ့တတပြန်ပြီးတိဆောက်ခွင့်ရရှိတာလေဆာလမ်57တော့ဖတ်မယ်ဆိုအရင်ကိုဒီနေ့တော့139ခုမြောက်တော့ဆက်လိုက်အဲ့ဒီအကြောင်းအရာကျွန်တော်ဆင်ခြင်ပြီးတဲ့အခါမှာကျွန်တော်အတ္တတာမှာလည်း rebuild လုပ်ဆွေးရအကြောင်းအရာကိုကျွန်ဆင်ခြင်တယ်တချို့သောသူများအတွက်လက်တွေ့သုံးလို့ရတော့ရတော့ရဖြစ်ကောင်းဖြစ်နေတယ်တချို့အတွက်ကတော့တချင်ချင်းမှာအုံဝင်ကောင်းဝင်လာမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အဲ့ဒီ139ခုမြောက်တော့ဆက်လိုက်လို့လေ့လာကြမှာဖြစ်ပါတယ်အဲ့ဒီဆက်လိုက်ကြည့်တဲ့အခါမှာဘုံပိုင်းကျွန်တော်တွေ့ရတယ်ပထမပိုင်းကပါလဲဆိုတော့တိတ်ကနေ12ကဖျားတဲ့ဆန်တော့အရာတွေကိုပြောရဲတိတ်ကနေ12အဲ့ဒီမှာတိတ်ကနေ12နောက်တစ်ခါမှာ73ကနေ78မှာမအကြောင်းပြောလဲဆိုသူ့အကြောင်းကိုသူပြောလာတယ်ဖျားအကြောင်းပြောတယ်သူ့အကြောင်းပြောတယ် now next မှာ69 22မှာသူ့ရန်သူတွေအကြောင်းရေးဖွဲ့ထားတာဖြစ်တယ်အဲ့ဒီစာရံ39ခုမြောက်တော့စာရံ3ပိုင်းကျွန်တော်ဖွဲ့လို့ရတယ်အဲ့ဒီမှာပထမပိုင်းဘုရားအကြောင်းသူပြောတဲ့အပိုင်းမှာလည်းနာမည်ရင်းနဲ့သူဘုရားကိုပြောတယ်။သူအမည်ပေါ့နော်။ဘုရားကဘယ်လိုမြင်တယ်လဲဆိုတော့ပိုင်းငယ်တစ်ကနေ12တုံးတစ်ကနေ6တုံးရဲ့အခါသူဘယ်လိုပြောလဲဆိုတော့ဘုရားရဲ့သိခြင်းဘုရားရဲ့ဉာဏ်ဘုရားအရာခသိမှုပြီးတော့ဘုရားဖြစ်တဲ့အကြောင်းကိုသူပြောသွားတယ်။ဘယ်လိုပြောလဲဆိုတော့အကျွန်ုပ်ထိုင်ခြင်းထခြင်းကိုပြီးတော့action ခံရတာတည်တယ်ကျွန်တော်အကျဉ်းစီရုပ်ကိုအဝေးကပဲနားတယ်အကျဉ်းစီဆိုတော့အကျဉ်းစီတို့အတွေးဆိုဘယ်သူမှအပြင်လူကမတွေးရဘူး action ကြည့်ချင်အဖြစ်အော်ဒီလူစိတ်တူနေတယ်ဒီလူပြောနေတယ်ဒီလူဝမ်းမြောက်နေတယ်သူကျိုးနေတယ်ဆိုတော့ဟာခံမှန်းလို့ရဒါပေမဲ့အတွေးကိုတော့ဘယ်သူမှမသိသေးဘူးအခုတော့ Elon Musk ကတော့ကြိုးစားနေတယ်သူအတွေးလေးကိုတည်နိုင်ဖို့အတွက်ဒါမဲ့ဘုရားကလူရဲ့အကျဉ်းစီအဝေးကတဲ့ကအဝေးချိကတဲ့ကဘုရားကနေတည်ပြီးသားဖြစ်တယ်။ပြစ်သူဆက်ပြောတယ်အကျွန်ုပ်သွားသောလမ်းကို၎င်းတဲ့။ဒါပဲလားဆိုတော့ဟုတ်ဘူး။အညာကို၎င်းစစ်ဆေးပြီးတော့အကျွန်ုပ်ချင်သောအချက်လုံးစုံကိုကျွမ်းတော်မူ၏တဲ့။ဒါဆက်ပြောတယ်အကျွန်ုပ်ဒီစကားတခုံးကိုမြမှပုတ်တော်တယ်။ကိုတော်ရင်းအချင်းမဲ့တည်တော်မူ၏။လုံးဝ works စကလုံးအဖြစ်တခုံးမှမပြောတော့ညာလဲကိုတော်သိတယ်။တော့ကိုတော်ကကျွန်တော်ရဲ့ထားခြင်းထိုင်ခြင်း action ကိုသိတယ်။ဒါပဲလားဆိုတော့ဟုတ်ဘူး။မြင်ရတဲ့ဟာပဲမဟုတ်ဘူး။မမြင်ရတော့အတွေးကိုပြင်နေသိတယ်။ဒါပဲလားဆိုတော့ကျွန်တော်ဘာမှမပြောခင်ကတည်းကကျွန်တော်ဘာပြောမယ်ဆိုတာသိပြီးသားဖြစ်တယ်။ကျုပ်ကမာလိုရရှိတယ်နော်။ဥပနာခွာရှိတယ်ဆိုတာသိတယ်ဆိုတဲ့ဟာ။ဘုရားအရာခသိသူ့ရဲ့ဖြစ်ခြင်းကိုသိတဲ့အကြောင်းပြောလို့ခြင်းချက်အဲ့ဒီအပြီးမှာဘုရားရဲ့ဉာဏ်အပြီးမှာဘုရားရဲ့ရှိခြင်းဘုရားနေရာတိုင်းမှာရှိတဲ့အကြောင်းကိုခွန်ကနေပိုင်ပိုင်ခွန်ကနေဆက်နဲ့ပြောလာတယ်။သူပြောတာတော်တော်လေးကိုသူချီးတယ်ဘလို့ရေးဖွဲ့လဲဆိုတော့ဝိညာဉ်တော်နဲ့ဆွချင်းလို့မှာဘယ်ချက်နဲ့အဘယ်ချက်တို့ဝါနိုင်ပါ့မလဲ။မျက်နာတော်နဲ့လွချင်းအရက်အလုံးကဘယ်အချက်တို့ကြီးနိုင်ပါ့မလဲ။ကိုရောမရှိတဲ့နေရာလုံးဝမရှိဘူးဆိုအကြောင်းကိုပြောသွားတာဖြစ်တယ်။ကောင်းကင်ကိုတက်တယ်ဆိုလည်းကိုရောရှိတယ်မရဏနိုင်ငံ၌အိညာခင်းနေဆိုလဲအဲ့ဒီမှာကိုရောရှိတယ်ရောလဲလန်တဲ့အတောင်ဒါကကျွန်တော်အရှိကိုသွားခြင်းတော်ချင်တာဖြစ်တယ်လန်တဲ့အတောင်ကိုယူပြီးတော့သမုတ်ပြဆွနေရင်လေထိုအချက်မှာကိုရောလက်ကပူဆောင်နေတယ်နန်နဲ့အတောင် now နေဝင်နေထွက်တဲ့ချိန်နန်တဲ့အတောင်ကိုယူလာပဲလားဆိုတော့ခုနေဝင်တဲ့ချိန်မောင်မိုက်ပြီးတော့နေတဲ့ချိန်မှာပြင်နေတယ်ညာကမောင်မီရဲ့ဆွေညပင်လေကိုရရှိမှအလင်းလိုပဲဖြစ်တယ်။ဘာမှခေါ်လို့မရဘူး၊ကွယ်လို့မရပါဘူးလေ။မောင်မိုက်တဘောနဲ့အလင်းတဘောကကိုရရှိမှအတူတူပဲဖြစ်တယ်။
အဲ့သူဘုရားကိုတူမြင်တဲ့အမြင်ကဘုရားကအရာခင်းကိုသူတိတော်ဘုရားဖြစ်တယ်နေရာတိုင်းရှိတော်ဘုရားဖြစ်တဲ့အကြောင်းသူပြောတယ်အဲ့ဒီဘုရားကြောင့်သူပြောပြီးတဲ့အခါမှာသူအကြောင်းကိုသူစင်ချင်လာတယ်ဘယ်လိုပြောလဲဆိုတော့73နဲ့78ပါအကျွန်ုပ်ဒီကိုတော်ဒီအကျွန်ုပ်ကြောက်ကကိုယ်ပဲဖန်ဆင်း၍အမိဝမ်းထဲမှာအကျွန်ုပ်ကိုဖုံးအုပ်တော်မူပြီးရဲ့သူဆက်ပြောတယ်မတ်ထေရှားသောအရာ၌အကျွန်ုပ်ကိုဖန်ဆင်း၍မတ်ထေရှားသောအရာ၌ကျွန်ုပ်ကိုဖန်ဆင်း၍မြေကြီးအောက်ရန်၌ဆေးဆက်စွာပြုပြင်တော်မူသောအခါအကျွန်ုပ်၏ခန္ဓာကိုယ်သည်ရှစ်တော်၌ပြင်ရှားလျက်ရှိပါ၏။ဒါတို့ particularly တပြားနဲ့ရင်းထားတာဖြစ်တယ်။မတ်ထေရှားသောအရာ၌အကျွန်ုပ်ကိုဖန်ဆင်း၍ဆိုတာကလူမမြင်သူမမြင်မှသူလူဖြစ်လာရခြင်းကြောင့်သူပြောခြင်းဖြစ်တယ်။မြေကြီးအောက်အရာ၌အောက်အရာ၌အပေါ်အရာဟုတ်ဘူး။အောက်အရာ၌ဆေးဆက်စွာပြုပြင်တယ်မိခင်များကိုဝင်ဆောင်ခြင်းနဲ့တို့အာယုံခံပြီးတော့တို့နားလည်လို့ရတယ်။အဲ့ဒီမှာပြင်လဲအဲ့ဒီအရာခတ်သိမထင်ရှားသောအရာကကျွန်တော်ဖြစ်လာဖို့မိကြီးအောက်မှာကျွန်တော်ဖြစ်လာဖို့အရာခတ်သိင်္ဂကွယ်ဖို့အမြဲတော့ကွယ်ထားတယ်လေကိုရောရှိမှတော့ထင်ရှားလို့ရှိတယ်။အရင်တိတာပါလေ။ပြင်သူပြောတယ်မဆုံးလင်တော့ကျွန်တော်ဤအလုံးအထွေးကိုလည်းကိုရောဒီကြည့်ရှိမြင်တော်မူတယ်။မဆုံးလင်တော့ကျွန်တော်အလုံးအထွေးယောက်ျားလေးဖြစ်မလားမိန်းကလေးဖြစ်မလားဘာ identity မှမသိရတဲ့သင်ခင်ကတဲ့ကကိုတော့ကျွန်တော်ကိုမြင်ပြီးဖြစ်တယ်ကျွန်တော်ကိုကိုတော့သိပြီးဖြစ်တယ်သူဆက်ပြောတယ်ထိုအရာတို့ကိုပြုကျင်၍သဆုံးတစ်ခုမှမရှိကာလတွင်ကိုတော်ဤစည်ရင်၌အကုန်အစင်မသားလို့ရှိသူဘသူဖြစ်မှာလဲယောက်ျားဖြစ်မလားမိန်းကလေးဖြစ်မလားသတ်တဲ့ချင်းဘာမှမထင်ရှားတဲ့အချိန်ကတည်းကကိုရောကသူရဲ့စမ်းမှတ်ကိုလည်းဒီတကယ်တော့ပဲဆုံးမှတ်ကိုလည်းကိုရောကမှတ်ပါထားပြီဖြစ်တယ်လို့ပြောတာဖြစ်တယ်။အရန်စိတ်ကိုရှာဖို့စိတ်ဝင်စားဖို့ကောင်းတယ်။ဘာမှမဖြစ်ခင်ကတည်းကကိုရောကသူ့ဘဝရဲ့အစကိုလည်းဒီတကယ်တော့သူရဲ့ဆုံးမှတ်ကိုလည်းမှတ်သားပြီဖြစ်တယ်။အပိုင်မဲ့စကောရင်းနဲ့ဆက်နဲ့မှာသူရန်သူများအကြောင်းကိုဖြစ်ခွက်ဘုပ္ပလေးနဲ့သူဘလောက်ရန်သူတွေချီးမုန်းခြင်းနဲ့ဘလောက်ငုံကြည့်ရဲဆိုတဲ့အကြောင်းတွေသူပြန်ပြောတယ်။အဲ့ဒီအရာတွေအပြောပြီးမှနောက်ဆုံးမှသူဘုရားကိုသူစိတ်သက်တဲ့အကြောင်းသူပြောလာတယ်။ခုနကကျွန်တော်ဖတ်ထားတဲ့အကြောင်းကဖြစ်တယ်။သူပြောတယ်ဘယ်လိုပြောလဲဆိုတော့ဘုရားကအရာသတိကိုပြတော်ဘုရားဖြစ်တယ်။ဘုရားကနေရာတိုင်းမှာရှိတော်ဘုရားဖြစ်တယ်။အဲ့ဒီဘုရားကသူ့ကိုသူမတိခင်အလုံးအထွေးတော်မှမရှိခင်ကတည်းကအဲ့ဒီဘုရားကသူ့ကိုတည်ပြီးသားဖြစ်တယ်။အဲ့ဒီဘုရားကသူမစတဲ့ခင်ဂရတူကိုတိတကယ်တော့ပဲသူရဲ့ဆုံးမကိုလည်းအဲ့ဘုရားကတိရှိပြီးသားဖြစ်တယ်။အဲ့တော့ဖုံးကွယ်မနေတော့ဘူး။ဘာမှဝတ်မထားတော့ဘူးကိုရောကျွန်တော်ကိုစစ်ကြောရဲ့နှလုံးကိုကျွန်တော်ရဲ့နှလုံးကိုတိပါတဲ့တိမှတ်တော်မူပါ။စုံစမ်း၍စိတ်အခြေအနေကိုလည်းတိမှတ်တော်မူပါ။သို့တော်လမ်းတို့ကျွန်တော်လိုက်ဒီမလိုက်ဒီကိုချီးပြီးတော့ကိုရောသာဝရလမ်းထဲတို့သွေးဆောင်ပါဆိုပြီးကိုယ်တော့ပဲကိုပဲသူချင်းလက်ရင်းဆိုကြတွေ့ရမှာဖြစ်တယ်။ No more hiding. Hand song ခြင်းမလုပ်တော့ဘူး။ဖုံးအုပ်ဖို့မချိုးစားတော့ဘူး။သူဖြစ်တဲ့အတိုင်းကိုဘုရားရှိခိုးသူဖွင့်ခပြီးတော့ကိုရောပဲလမ်းပြပါ။ကိုရောပဲအလုပ်လုပ်ပါ။ကိုရောပဲကျွန်တော်ကိုချိန်ပါ။ကိုရောပဲကျွန်တော်ကိုစစ်ဆေးပါ။ကိုရောပဲကျွန်တော်ပေါ်မယ့်လမ်းကိုမြင်ပြီးတော့တရားလမ်းကိုပေါ်ပြမှာလို့ပြောတယ်။ရှောလူရဲ့အတ္တတာကဖိုကဲ့သို့ပေါ်ခဲ့တယ်။ကျောခနာပြောတဲ့အကြောင်းအရာလေးအဲ့ဒီအကြောင်းပြန်ဖတ်ကြည့်မယ်ဆိုရင်ရှာမူလာကသူ့ကိုမင်းအရင်မာတော်ပြီလို့ပြောလိုက်တိုင်းရှောလူစီယန်ရဲ့နောင်တရတဲ့စကားလုံးတွေမကြားရဘူးမကြားရဘူးဒါပေမဲ့ဒါဝိမင်းကြီးကသူ့မှာနဲ့ရှင်လုံးနဲ့ကြားတဲ့အခါမှာသူကဲတော့အကြောင်းအရာပေါ်ဖက်များအဖြစ်ကြားရတဲ့အခါဘုရားစကားပြောတော့အခါမှာနောင်တရတော့စိတ်နဲ့ဘုရားစီသူအငင်းဟုတ်အမဲရတဲ့သူပြန်လာတယ်ဆိုကျွန်တော်တို့ပြရမှာဖြစ်ပါတယ်။အဲ့ဒီသူချာချက်ကသူ့ကိုသူ့အတ္တကိုပြန်ပြီးတော့လဲကျတဲ့ rebuilding ပြန်ပြော့ပြန်ထလာနိုင်စေတယ်။သူ့တ္တကိုသူ့ဘောကိုပြန်ပြီးဆောက်လာနိုင်ခြင်းအကြောင်းရင်းသူ့လျှို့ဝှက်ချက်ကဘုအကြောင်းရာဖြစ်တယ်။ကြောဒီမိခဲအကြောင်းရာကိုကျွန်တော်တို့တစ်ချက်စဉ်းစားကြည့်ရအောင်။သူဒီနေ့မှာလှတယ်အလှပါလို့ကျွန်တော်ပြောတဲ့အခါမှာမိကပြန်ပြင်ချင်းကြုံချင်မယ်ဆိုရင်မိတ်ကပ်ပြင်တာတော်တဲ့လူတွေအလားပြင်တော်တဲ့လူတွေဆိုဘယ်သူတွေလဲဆိုတော့အားရတဲ့အရာကိုဖုံးနိုင်တဲ့လူဖြစ်တယ်မ
မလှတဲ့ຢာတွေဖုံးလိုက်ပြီးတော့လှတဲ့အချက်တွေမျက်လုံးလှတယ်ဆိုအဲ့လှတဲ့မျက်လုံးပူပေါ်အောင်ပြင်တတ်တဲ့လူဖြစ်တယ်အဲ့ဒါကိုကျွန်တော်အလှလို့ခေါ်တယ်အမျိုးသမီးများဆိုပြီးနှိမ့်ခက်မှပူဆိုးပါတယ်ဆီလီကွန်ထည့်တယ်လို့ပြောတော့တို့ခဏခဏကြားရတယ်သိလာရတယ်လှချင်တဲ့အတွက်အပိုးပစ္စည်းတွေထည့်တယ်ထည့်တယ်ထည့်တယ်ဒါလှချင်တဲ့အတွက်ဖြစ်ပါတယ်အဲ့တော့အလားအပါဆိုဒီနေ့ခက်မှာနဂူ original ဆိုတာတဲ့ဖြီဆွအရာများကိုကျွန်တော်တို့အလားအပါလို့ခေါ်လာခြင်းဖြစ်လာတယ်အဲ့လိုပဲကျွန်တော်ဓာတ်ပုံရိုက်တယ်ဆိုရင်ဓာတ်ပုံကဒီတရားဓာတ်ပုံရိုက်တော်တယ်ဗျာဆိုရင်ကျွန်တော်အဓိကတော့ photo editing မြန်မာပြည်မှာဆိုကျွန်တော်ဆိုဒီဘက်ကိုလာခါနေကျ passport ပုံရိုက်ရတယ်အဲ့တော့ passport ပုံရိုက်မဲ့ခါကျတော့မြန်မာပြည်ဖက်နဲ့မြန်မာပြည်မှာတူဘူးမြန်မာပြည်မှာသူ editing အရင်လုပ်တယ်ဆိုတော့ကျွန်တော်ပထမတစ်ခေါက်2005မှာတပုံရိုက်တုန်းကတော့အသက်လည်းငယ်သေးလို့ထင်ပါတယ်အခုဘယ်လိုပုံစံလိုချင်လဲ2019တစ်ခါဒီဘက်ကိုလာဖို့တပုံရိုက်ဖို့အဲ့ဆိုင်ကိုပဲတော်တဲ့အခါကျတော့ဦးလေးဘာပုံလိုချင်လဲဟာမလုံးနဲ့လေးရောဆိုတော့သူတို့ကဘာပုံလိုချင်လဲပြောဆိုတော့ကျွန်တော်ကဟုတ်ပြီလေကျွန်တော်ခုံနဲ့ရိုက်မယ် necktie လေးတတ်မယ် visa ဝင်ဖို့ဆိုရတယ်လေကျွန်တော်ထိုင်ခိုင်းပြီးတော့ရိုက်တယ်ဟုတ်ခုံတွေရော necktie တွေရောမလို့ဘူးကျွန်တော်ဟိုဓာတ်ပုံကိုပြင်တဲ့အခါထည့်ပေးလိုက်တယ်ဟာအဲ့လိုလားလို့အဲ့တော့ဓာတ်ပုံထွက်လာတဲ့အခါကျတော့တကယ်ပဲရိုက်တုန်းကကျတော့ necktie မပါဘူးခုံမပါဘူးဒါပေမဲ့သူ printer လောက်လာတဲ့အခါကျတော့ခုံကောင်းကောင်းလေးနဲ့ necktie ကောင်းကောင်းလေးနဲ့ထွက်လာပြင်ကြည့်လိုက်လူက original တက်အများကြီးပုံနှုတ်သွားတယ်။ဟာဝက်ချန်တွေလည်းမရှိတော့ဘူး။စပယ်လင်းအကွေကောက်တွေဘာညာတွေလည်းသူတိချာချာလေး editing လုပ်ပေးထားလိုက်တယ်။အဲ့တော့ကိုချက်တောင်ဟိုလှတဲ့ပြောက်တွေ့လိုက်ရတယ်။ဟာဒီတက်ပုံစံတော်လိုက်တာလား။ငါတို့ငါပဲလည်းငါချက်ကိုလာတဲ့ပြောက်ငါချက်ကိုခန့်တဲ့ပြောက်တွေ့ရတယ်။နောက်တစ်ခေါက်သွားဦးမယ်။အဒီနေ့လည်းကျွန်တော်တို့တက်ပုံရိုက်တော်တဲ့လူလို့ကျွန်တော်ပြောလိုက်တဲ့အခါမှာနဂိုတက်ကို original တက်ကိုလှအောင်လက်တက်တယ်လို့ကျွန်တော်သဘောကျတယ်အဲ့ဒီလူတွေကတော့ဓာတ်ပုံရိုက်ကောင်းတယ်မတစ်ခေါက်ကောင်းမယ်ပေါ့လေသမင်းချက်တဲ့အခါမှာထိုးလေးလက်ကောင်းမယ်ဖွဲဖွဲရရချက်တတ်တဲ့လူဆိုရင်ကျွန်တော်တို့ပါတယ် ingredients တွေကောင်းကောင်းနဲ့တုံးတက်တယ်လို့ကျွန်တော်ဆိုလိုခြင်းဖြစ်တယ်ဟိုဟာထက်ဒီဟာထက်ဟိုထက်နောက်ဆုံးထည့်တာများတဲ့အခါမှာကိုစားတဲ့အဟင်းကဘာဟင်းမှကျွန်တော်မသိတော့ဘူးငါဟင်းတော့စားလိုက်တာပဲမှားလိုက်တာတော့ငါဟင်းပဲတယ်တကယ်စားတဲ့အခါကျတော့ငါအနက်လေးတောင်ကျွန်တော်မရတော့ဘူးဒါဆိုတူတာဟင်းစားဖို့ရန်အားခဲ့ကြတာကိုတခါကျွန်တော်ပြီးခဲ့တဲ့ကိုတုတ်ရီနဲ့ကိုကျော်ဝင်းနဲ့တူတာဟင်းစားတဲ့အခါကျတော့မှားတယ်ကျွန်တော်ထင်တာတော့ဘယ်လိုအနိုင်ရတာရှိမလဲပေါ့တော့ရန်စစ်လို့ရှာပြီးတော့ဒါပေမဲ့တကယ်ရောက်လာတော့သူ ingredients ကိုချက်အရင်များလုံးအားချို့တူရဲ့အရသာတော်မှန်တည်တော့ဘလူရတာမတော်မှပြီးတော့အဲ့လောက်ထိတောင်တော်သွားတာအဲ့တော့ဒီနေ့ခက်မှာ support မှုကောင်းလို့ပြောလိုက်တာနဲ့ငါကိုအနှက်အယတာပျောက်သွားတဲ့ထိချက်တတ်တဲ့သူ့ကိုကျွန်တော်တို့ support မှုကောင်းလို့တော်တယ်ကျွန်တော်ပြောတတ်တယ်အဲ့ဒီအရာတွေကိုကျွန်တော်တို့ဖျားနဲ့ဆက်ဆံတဲ့အခါမှာကျိုးတခါလို့တုံးမိတယ်တုံးမိတယ်အပေါ်အရင်လာရပါလေဆိုရဲအပြန်နဲ့ထပ်ဖြည့်ဆွတ်တဲ့အရာတွေကိုတုံးပြီးတော့ဘုရားနဲ့ဆက်ဆံတဲ့အခါမှာခါဘာအများကြီးကျွန်တော်လုပ်တယ် ingredients အများကြီးဘုရားနဲ့ဆက်ဆံတဲ့အခါမှာ ingredients အများကြီးထည့်လိုက်ပြီးတော့ကျွန်တော်ရဲ့အထက်က original နဲ့ဘုရားကျွန်တော်စကားမပြောမီတော့ဘူးကျွန်တော်ရဲ့ original ဖြစ်တဲ့အတိုင်းဘုရားစီကိုကျွန်တော်တို့မတော်နိုင်တော့ဘူးခုနအလားပါပြဆိုရင်တော့မမတဲ့နေရာတွေဖုံးပြီးတော့လက်အောင်ကျွန်တော်ပြင်တကယ်တော့ပဲmake up တွေနဲ့ကျွန်တော်ဖျားစင်ချင်းကပ်တယ်အစားအသောက် ingredients တွေလိုင်းလိုက်ထည့်ပြီးတော့နဂိုရီယားကပျောက်တဲ့ထိချက်တကယ်တော့ပဲဖျားစစ်ကြောသွားတဲ့အခါမှာကိုယ့်ရဲ့ပင်ကိုယ်ကဗန်းနန်းတောင်မှမြည်တဲ့ထိကျွန်တော်ပျောက်သွားတဲ့အခြေအနေတွေရှိတယ်ဒါမဲ့ဒါဝိမေချက်တွေတက်တာကို reveal လုပ်တဲ့အခါမှာအဲ့ဒီကာဗာတွေအဲ့ဒီ make up တွေအဲ့ဒီ ingredients အကုန်လုံးသူဖယ်ရှားထားလိုက်တယ်ကိုယ်ရောရာသီဥတီတော့သူဖြစ်တယ်ကိုရောဟာနေရတိုင်းမှာရှိတော့သူဖြစ်တဲ့ကြောင့်ကိုရောကသူမမွေးခင်ကတူကိုတီတော့သူဖြစ်တယ်သူရဲ့စာမကိုတီတကယ်သူသူရဲ့စောမကိုလည်းတီခဲ့ဆိုသူနားရတဲ့အခါမှာဘာမှမေကပ်သူမနေတော့ဘာ ingredients မလဲသူမထဲတော့
ဘာဖိုတို editing မှာလည်းသူလှအောင်ပအောင်မလုပ်တော့ဘူးအရှိတိုင်းနဲ့သူဖျားရှိဖို့သူချိန်ကပ်ပါတယ်သူပြောတယ်ကိုတော့ကျွန်ုပ်ကိုစစ်ဆေးရေးစာချီကျွန်ုပ်ရဲ့နှလုံးသားကိုတိပါလို့သူပြောတယ်ကိုရရှိမှာသူဘာလို့ပွဲ test me စုံစမ်းရေးစိတ်အချက်ကိုကိုတော့တိပါလို့ဘုရားကပုံခံတယ်ကြောက်ဒီနေ့ခက်ပါ medical check up လုပ်တယ်ဆိုရင်အရာအသင်းကပေါ်သွားတာပဲမြမပြအသက်ကြီးပိုင်းတွေတို့တင်းထောက်ပြင်းစကားပြောတဲ့ခါကျန်တို့ပြောလို့ရှိတယ်လူကြီးတွေနဲ့ပေါင်းတဲ့ခါအိမ်ကတော့အိမ်မှာတော့တို့မျိုးသမီးတွေမသိစေချင်တဲ့အတွက်လဖေးဘယ်လောက်တောက်ထားလဲဆိုတော့မပြောချင်ဘူးဒါပေမဲ့အိမ်ရောက်တဲ့ခါကျတော့တို့လက်ထစ်လေးဖောက်လိုက်တာနဲ့တို့ဘာစားထားလဲဆိုတော့အကုန်ပေါ်သွားတယ်စူတောင်းစီဝေးတွေတွားတယ်ဖိတ်တဲ့ခါနှစ်သက်တရားဒီနဲ့လို့နှစ်သက်ကိုယ်တွေပါပြီဆိုရင်စူတောင်းစီဝေးတွေဖိတ်တဲ့ခါဝတ်သားရန်ကြိုက်ကြတော့အဲ့တော့ဝတ်သားကြီးတွေတွေးတုံးရှိမှန်းသိတယ်ဒါပေမဲ့ခိုးစားတယ်အာဘာဒါပေမဲ့ရောက်တော့ဘာမှမစားတော့ဘူးဆောင်ပြီးတော့သူနေတယ်ဒါပေမဲ့ BP လေးတိုက်လိုက်တော့အဖြစ်ကပေါ်တာပဲကျုပ်သွေးလေးသွေးဆက်ဘလောက်မှမရှိတဲ့သွေးဆက်လေးဖောက်လိုက်တာနဲ့ကျွန်တော်ခန္ဓာကိုယ်မှာဘာရောဂါဖြစ်လဲဘယ်မှာဘာဖြစ်လဲအကုန်ပေါ်တကယ်ကိုပဲဒီနေ့ကျွန်တော်ရဲ့အတ္တမှာဖယားကသူ့ရှိမှာအရာခတ်သိမ်းရဖုံးလို့မရပါဘူးဖုံးလို့မရပါဘူးအဲ့တော့ကျွန်တော်ဖယားရှိကိုဝါတော့အခါမှာဘာမှမိတ်ကပ်ပြန်ထားဖို့မလိုတော့ပါဘူးဘာမှဖိုတိုအက်ဒီတင်းနဲ့ကြည့်တော့ရှုတော့ဖြစ်အောင်လုပ်လို့လည်းမရပါဘူးကျွန်တော်ဖြစ်တဲ့အတိုင်းပဲသွားဖို့လိုအပ်တာဖြစ်ပါတယ်ဆယ်ဝန်မကျမ်းပါတဲ့အခါကျွန်တော်တို့ကျမ်းမာခြင်းနဲ့အတွက်ဆယ်ဝန်ဆမ်းမလို့စီသွားပြတဲ့အခါမှာကျွန်တော်ရဲ့ဖြစ်တဲ့အတိုင်းကိုကျွန်တော်ပြောရတယ်ကျွန်တော်ယောဂခံစားရတဲ့အတိုင်းကျွန်တော်ဖွင့်ပြရတယ်ပြောပြရတယ်လိုအပ်တယ်လို့သူတို့ပြောတယ်ဆိုရင်အဝတ်စားချွတ်ပါဆိုရင်ချွတ်ရတယ်အကုန်လုံးဟန်ဆောင်လို့မရအကုန်လုံးဖွင့်ပြလိုက်မှအကုန်လုံးပြောပြလိုက်မှဥတာခြင်းဉာဏ်မှခြင်းဆိုတာကအရင်စတင်လာတာဖြစ်ပါတယ်ဒီနေ့လည်းကျိုးဖျားရှိကိုသွားတော့အခါမှာကျိုးအတ္တကို rebuild လုပ်ခြင်းတဲ့အခါမှာပြန်ပြီးဆောက်လို့တော့အခါမှာဟန်ဆောင်ထားတော့အရာဖုံးကွယ်လို့တော့အရာမေကပ်လုပ်လို့တော့အရာများမှကျိုးခန္ဓာလူပြန်ထားပြီးတော့မိမိရဲ့အရှိတိုင်းဖျားရှိသွားဖို့မတန်မှလိုအပ်တာဖြစ်တယ်မြေတကူဖြစ်တဲ့Chinese New Year ဖြစ်တဲ့အခါအဲ့ဒီနှစ်သက်ကိုတွားတော့အခါရှိရဲ့တိုင်းသွားဖို့အတန်မှာလိုအပ်တယ်။တရားခွင်မှာတရားခွင်မှာကျွန်တော်တို့အမိမိအဖြစ်ရှိတဲ့အကြောင်းကိုခံနေဆိုရင်အဖြစ်စီရင်ခြင်းခံရတယ်။တရားခွင်မှာကျွန်တော်ဂျမတာလုပ်ပြီးပါတယ်ပြောရဆိုရင်အဖြစ်စီရင်ခြင်းခံရပါတယ်။ဒါနဲ့ဘုရားရှိမှာမိမိအဖြစ်ရှိကြောင်းဝန်ခံတယ်ဆိုရင်ခိုးလို့ခြင်းကိုကျွန်တော်ရရှိတရားဝင်ခံတရားခွင်မာတော့ဝန်ခံနေဆိုရင် punishment ကလိုက်လာတယ်။ဒါပေမဲ့ဘုရားရှိခိုးကဝန်ခံနေဆိုရင် forgiveness ဆိုတာကပါလာတယ်။အဲ့လိုပဲကျွန်တော်တို့ academy စုပွဲပွဲတွေမှာဘယ်သူတွေစုပွဲတလဲဆိုတော့ကျွန်တော်တို့ award တွေရတဲ့လူကဟန်ဆောင်ကောင်းတဲ့လူတွေ။တရုတ်ဆောင်ကောင်းတဲ့လူတွေစုပွဲ။ဒါပေမဲ့ဘုရားရှိခိုးကျတော့အဲ့လိုမဟုတ်ဘူး။ဟန်ဆောင်မှုကဲတဲ့လူတွေကိုရှိတဲ့အတိုင်းဘုရားရှိခိုးတဲ့လူတွေခွန်လို့ခြင်းနဲ့အသက်တရဖူပေးတာဖြစ်တယ်။လူရှိမှတော့ဟန်ဆောင်ကောင်းတဲ့လူတွေကို Academy Award ပေးတယ်။ဒါပေမဲ့ဘုရားရှိမှကျတော့မိမိရှိတဲ့အတိုင်းပွားသောသူအဖြစ်ဝန်ခံသောသူကိုတက်ထောင်ရတရဖူပေးတာဖြစ်ပါလေ။သူလူချင်းဆက်ဆိုင်ရေးမှာတစ်ခါတည်းပွင့်တယ်လို့ရင်ကျွန်တော်တို့ယူသားလို့ရင်တစ်ခါလေးအမျက်ထုတ်တာလည်းရှိတတ်တယ်။ဒါမျိုးဆိုလည်းအလွယ်ဆုံးစားရလို့တာလည်းရှိတတ်တယ်။ဒါပေမဲ့ဘုရားရှိခိုးအရာကတည်းကမိမိရှိတဲ့အတိုင်းဝန်ခံပြီးတော့မိမိဖြစ်တဲ့အတိုင်းဘုရားစီမှာဝါတယ်ဆိုရင်ပြုတ်ကျင်ချင်းရှိတယ်။ပြီးဆောက်ပြီးလူကတော့အတုံးချတတ်တယ်ဘုရားဒါပေမဲ့ဘုရားကတော့အတုံးပြုတ်တတ်တယ်။လူရှိခိုးဝါတယ်ဆိုအတုံးချတတ်တယ်ဘုရားကတော့အတုံးပြုတ်တတ်တယ်။လူကဗိုင်ယိုလင်လုပ်တတ်တယ်ဒါပေမဲ့ဘုရားကကျွန်တော်တို့ကိုအရှိတိုင်းပေါ်မှာဆိုပြုတ်ကျင်တတ်တယ်။ကိုကောင်းအောင်ဘုရားကလုပ်လို့ပြီးတော့ဘုရားဖြစ်ပါတယ်။ဒါဝိမင်းကြီးကအဲ့ဒီအတွက်သူပြောတယ်ကိုရောတဲ့သို့တော်လည်းသူကျွန်တော်လိုက်ဒီမလိုက်ဒီကိုကြည့်ရှုပါတဲ့ထာဝရဘုရားထဲသို့ပြေးဆောင် See me and lead me ကျွန်တော်သွားတဲ့တိုင်းကိုကိုရောကြည့်ပေးပါ
ကြည်ပေးပြီးတော့ကျွန်တော်လမ်းကိုကိုတော်ပြင်ပေးပါလို့ပြောပါတယ်ဆိုတော့ဒီနေ့ကျွန်တော်အတ္တတာနဲ့တက်သွားတဲ့အခါမှာလဲ rebuild ဒီဆောက်ဆရာများကြီးရှိမှဖြစ်တယ်ကျွန်တော်မှစတို့ဒီဆောက်ဆရာများကြီးရှိမှဖြစ်တယ်ရှောလို့ဘာဖြစ်လို့လဲကြတော့ကိုချင်းချင်းတူညီနေတော်ညာလဲဘာဖြစ်ကုသတာဒီဆောက်ခွင့်ရလာပါမယ် come back ကျွန်တော်လာနေတယ်ဒီနေ့ကျွန်တော်ခေါ်အားယူပြီးတော့အဆုံးသတ်တဲ့ချင်းရှိတဲ့အချိန်မှာဆိုတဲ့ချင်းဘုံတော်ရှိမှမှဖြစ်တယ်။အဲ့ chorus မှာဘယ်လိုရေးထားလဲဆိုတဲ့ချင်းရေးဖွဲ့တူကရှိတဲ့အချိန်မှာရှိတဲ့အချိန်ယူပါယေရှုတေခံကျွန်တော်ကိုယ်တိုင်ရှိတဲ့အချိန်ယူပါလို့ရေးပတ်ထားတယ်။အဲ့တော့ကျွန်တော်နှစ်သက်သွားတဲ့အခါမှာကိုရောကျွန်တော်ရှိတဲ့အချိန်ကျွန်မရှိတဲ့ဖြစ်တဲ့အချိန်ယူပါကျွန်တော်ကျွန်မရဲ့ကုသိုလ်ကျွန်တော်ကျွန်မရဲ့ကောင်းမြတ်ခြင်းဆိုတာကယေရှုအသေးခံခြင်းကြောင့်ရတဲ့ကုသိုလ်သားတွေဖြစ်တယ်လို့ကျွန်တော်ကံပြင်းနဲ့ခရီးစကြဖို့လိုက်တော့ခြင်းအဖြစ်ပါတယ်။ယောက်ျားရှင်ဖြစ်ရှင်ကောင်းခြင်းပါစေ။